အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောပြပေးမှာကတော့ Wi-Fi loop recording ကြီးစံစာဆိုတဲ့ function တွေပါဝင်တဲ့ black box နဲ့မပါဝင်တဲ့ black box တွေရဲ့ကွာခြားချက်ကိုပြောပြပေးမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ Wi-Fi ပါဝင်တဲ့ black box တွေဟာ application control လုပ်လို့ရမှာဖြစ်ပြီး mobile phone နဲ့ Wi-Fi ချိတ်ဆက်ပြီး video record တွေကိုပြန်ကြည့်တာတွေ download လုပ်တာတွေ setting ချိန်တာတွေလုပ်လို့ရမှာဖြစ်ပါတယ် Wi-Fi မပါဘူးဆိုရင်တော့ဖုန်းနဲ့ချိတ်ဆက်လို့မရတဲ့အတွက် black box ထဲက memory card ကိုထုတ်ပြီး computer ကနေမှတစ်ဆင့်ကြည့်လို့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ loop recording မှာ loop recording function ပါဝင်တဲ့အတွက်ခိုးထည့်ထားတဲ့ memory card ပြည့်သွားတဲ့အခါပထမဆုံးရိုက်ခဲ့တဲ့ video file ကို auto delete ပြန်လုပ်တော့မှာဖြစ်ပြီး video file အသစ်နဲ့အစားထိုးတော့မှာဖြစ်ပါတယ်ဒီ loop recording function မပါရင် auto delete မရတဲ့အတွက် SD card ကိုခဏခဏ format ချပေးနေရမှာပဲဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ G sensor ဖြစ်ပါတယ် G sensor လို့ခေါ်တဲ့ collision detection ပါဝင်တဲ့ black box တွေဟာဆိုရင်ကားမတော်တဆဖြစ်တဲ့အခါ G sensor ကနေအလိုလျောက်သတိပြုမိပြီးသတ်မှတ်ထားတဲ့ vibration ဖြစ်တာနဲ့ video file ကို lock ချသိမ်းဆည်းတော့မှာဖြစ်ပါတယ်ခုနကပြောခဲ့တဲ့ auto delete မှာမပါသွားပဲတီးတန့် folder တစ်ခုနဲ့သိမ်းဆည်းထားမှာဖြစ်ပါတယ်black box မှာ G sensor မပါဘူးဆိုရင်ကားမတော်တဆဖြစ်တာတွေကိုတီးတန့်မလုပ်နိုင်တဲ့အတွက်တီးတန့် folder တစ်ခုနဲ့ရှိမနေပဲအချိန်တစ်ခုကြာလာတာနဲ့ auto delete တွေကိုပါသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ပြောပြပေးခဲ့တာကတော့ Wi-Fi loop recording G sensor ဆိုတဲ့ function တွေပါဝင်တဲ့ black box နဲ့မပါဝင်တဲ့ black box တွေရဲ့ကွာခြားချက်ကိုပြောပြပေးခဲ့တာဖြစ်ပါတယ် black box နဲ့ပတ်သက်ပြီးတခြားဆွေးနွေးချင်တာရှိရင်လည်း comment မှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကိုကျွန်ပါ